ပြည်ဦးလွင်မြို့နယ်ရှိရေပြန်တောင်ရေတံခွန်ကိုသဘာဝအတိုင်းထိမ့်သိမ်းစောင့်ရှောက်ပေးဖို့ဒေသခံတွေလိုလားနေပါတယ်။အိမ်ခိုင်မြဲသတင်းပေးပို့ထားပါတယ်ရှင်။မန္တလေးတိုင်းဒေသကြီးပြည်ဦးလွင်မြို့နယ်အတွင်းရှိစင်ကောင်းလေးကျွော်ရွာနီးရေပြန်တောင်ရေတံခွန်တဝိုက်မှာတရားမဝင်တစ်ထုံးလုံးမှုတွေနဲ့မိသွေးဖို့လုပ်ငန်းတွေရှိနေတဲ့အတွက်သဘာဝပတ်ဝန်းကျင်ပျက်စီးမှာကိုဒေသခံတွေစိုးရိမ်နေကြတာပါ။ရေပြန်တောင်ကိုပြည်တွင်းပြည်ပခီးသွားတွေလက်ပတ်ရနေရာတစ်ခုဖြစ်အောင်ဖန်တီးပြီးဒေသဖွံ့ဖြိုးရေးအတွက်ဖော်ဆောင်တင့်တယ်လို့အကြံပြုမှုတွေလည်းရှိနေပါတယ်။ဒီဦးလွင်မှာဒါရှားပါတဲ့ဒါဟိုပါပေါ့နော်။ရေတံခွန်တစ်ခုပါ။ကျွန်တော်ဒေသခံတယောက်အနေနဲ့လည်းဒီရာသဘောအတိုင်းကိုကျွန်တော်တို့အရင်ချစ်မဲ့လို့ပါတယ်။နောက်ဒီနားတဝိုက်မှာလည်းတစ်ခုထုတ်မှုတွေလည်းကျွန်တော်တို့ကြားနေရပါတယ်။နောက်ဒီရေတံခွန်ကလည်းဟိုပါပေါ့နော်။တခြားလူတွေလက်ထဲမှာလည်းရင်းအစိုးရလက်ထက်ထဲကရောင်းစားဆိုင်တွေလည်းကြားနေရတယ်ပြီးတော့ဒီနိုင်ငံတော်အစိုးရအစီအစဉ်နဲ့အခုနိုင်ငံတော်အစိုးရပြည်နယ်မြန်မာကိုရှိတဲ့အချိန်ကကျွန်တော်တို့ကဒီရေကုန်ကိုကျွန်တော်တို့ဒေသခံတယောက်နေလာပြန်လုံချင်ပါတယ်ခင်ဗျ။ခီးသွားလုပ်ငန်းတွေတော့ကျွန်တော်တို့ပြည်ဦးလွင်ဒေသတွေနဲ့နော်ဖြစ်ထွန်းစေချင်ပါတယ်ခင်ဗျ။ရေပြန်တော်ရေကုန်ကိုထိမ့်သိမ်းစောင့်ရှောက်ပေးဖို့နဲ့ပတ်သက်ပြီးသဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအဖွဲ့တစ်ခုဖြစ်တဲ့စိန်လန်းပြည်ဦးလွင်အဖွဲ့ကမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ရဲ့ပြည်ဦးလွင်ခီးစဉ်မှာအခုလိုတင်ပြခဲ့ပါတယ်။ကျွန်တော်အင်မတန်လှတဲ့ရေကုန်ကြီးရှိပါတယ်။ဒီရေပြန်တော်လို့ခေါ်ပါတယ်။ရေကုန်ကခုနှစ်ခု၁ခုလောက်ရှိပါတယ်။ကိုညို့ခင်းနေလို့ဆိုရင်ဧက800ကိုကျွန်တော်တို့ရေပေါ်မှာဆွဲထားပါမယ်။နောက်ဒီနေရာကိုလည်းကျွန်တော်တို့မြို့ဒီနေရာထိန်းသိမ်းဖို့ဆိုတော့မလွယ်ပါဘူး။အဲ့တော့ဝင်ရုံနေတဲ့ဒီနေရာကိုဟိုမြို့သားထိန်းသိမ်းတဲ့နေပြီ။တဘောနဲ့တက်မှတ်ပြီးပါလို့ကျွန်တော်မြို့လူတွေရဲ့ကိုစားကျွန်တော်တောင်းဆိုဒီပြန်တော်ကိုတတော်ဦးစီးဌာနအနေနဲ့ထိန်းသိမ်းမှုအားနည်းနေတာကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုကိုဆွေးနွေးနေတယ်လို့စိန်လန်းပြုံလင်းဖွဲ့ကပြောပါတယ်။အဲဒီဘက်တော့မှာဆိုရင်အရင်တစ်ပင်တစ်ကြီးဝါကြီးတွေနဲ့အများကြီးရှိတယ်။ထိမ့်သိမှုအားခုကတတော်ထိမ့်သိမှုအားနည်းတယ်ဗျာ။နည်းတော့ခုဒီတော့မှာခုတော့ဒီကုံတော့ဖြစ်နေတယ်။အဲအခုရေတံခွန်ကိုလည်းခုနကပြောလို့လူတွေအတိများလာခါကျတော့လာမှုအားနည်းလာလာ။များလာခါမှာဟိုတော့ဒီတောင်တွေကတစားတစားနဲ့ကုံလာတယ်။အဲ့တော့ကျွန်တော်တို့ကစိန်လန်းပြီးတော့ဒီတော့တွေပျောက်သွားမှကျွန်တော်ဆွေးနွေးနေ။ရေတံခွန်ကိုလည်းကျွန်တော်ဒီသဘာဝအတိုင်းထိန်းသိမ်းထားခြင်းတယ်ဒါမှကျွန်တော်တို့ခီးသွွားလုပ်ငန်းတွေအတွက်ဒီဟာဆွဲဆောင်မှုအပြည့်အဝရှိတဲ့ရေတံခွန်ကြီးတစ်ခုဟိုကြာရင့်နေမယ်ရေပြန်တော်ရေတံခွန်ဟာတဘာဝအတိုင်းရှိနေသေးတဲ့ရေတံခွန်တစ်ခုဖြစ်ပြီးပြည်ဦးလွင်မြို့မှာကားနဲ့အနည်းဆုံးနေရာထိသွားနိုင်ကရေတံခွန်အောက်ဆုံးတနမအဆင့်ထိဆင်းဖို့တနအိခွဲခန့်ကြာမြင့်မှာဖြစ်ပါတယ်ကျွန်တော်အင်ခိုင်မြဲပါ